Okay, အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့အန်ဘောက်စ်လုပ်ပြီးမှာတော့တက္ကသိုလ်ကနေထွက်ရှိထားတာမှကြာသေးတယ်တက္ကသိုလ်ရဲ့ပိုပါ3ဆိုတဲ့ဒီဖုန်းလေးကိုကျွန်တော်အန်ဘောက်စ်လုပ်ပြီးမှာဖြစ်ပါတယ်ဘူကတော့ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပဲဘူးနော်ပိုပါ3ဆိုပြီးတော့ဒီမှာကျွန်တော်တို့ရေးပြီးထားမယ် 3W Fast Charger เนี่ยကိုမကျွန်တော်တို့ရေဟီလီယိုG88ကိုသုံးပေးထားမယ်ဒီပိုပါစီးရီးတွေကတော့ပြောနေစရာမလိုဘူးပိုပါဆိုတာနဲ့ကိုစက်ဝင်ဆိုက်ကြီးမယ်ဘက်ထရီအမီးကကြီးမယ်ဆိုတာကတော့လူတိုင်းတည်ပြီးသားပဲဆိုတဲ့အတိုင်းပဲပေါ့နော်ဒီမှာဆိုရင်အခုဆိုရင်ကျွန်တော်တို့ရေဒီ3W Sacred Sight ကကျွန်တော်တို့ရေ6.9 inch ကိုမှ full HD plat display ကိုသုံးပြုပေးထားမယ်90Hz frame rate ရမယ် RAM 6 internal memory 128GB ပြီးတော့မှကျွန်တော်တို့ရေ
ပထမအမြတ်ခရနာအမ်အက်ပါဝင်လာမယ်32 reference charger သူအနောက်မှာရေးထားတဲ့ဒီစပက်လေးတွေပေါ့နော်မြင်ရမယ်ဆိုတော့ဖုန်းကတော့ကျွန်တော်တို့နောက်မှာအစီအကြီးမယ်โอเคမှာ12 1 ပေါ့နော် ဒီမှာဆိုရင်ကျွန်တော်တို့ USB Type-C အသင်းကြိုရေးဒီမှာတော့သူ့ရဲ့ဒီ original နဲ့ချက်ပေါ့နော် The memory card size ကာကိုလိုမြင်လဲကျင်းတဲ့နှစ်သက်မှုကြီးလာဆိုတာကတော့ကိုယ့်ဟာကိုယ်ပဲဆုံးဖြတ်တာပို့ပြီးတော့ကောင်းမယ်ထင်တယ်။ပြန်ညာပဲချမ်းမှာတော့ကျွန်တော်တို့ဒီမှာပေါ်တော့တိုးချက်ခလုတ်ရေဒီမှာဆိုရင်ကျွန်တော်ဒီ ကာပါကိုပလတ်စတစ်ကာပါကိုအသုံးပြုပေးထားတယ်လို့မျိုးပဲပေါ့နော်သူရဲ့ဒီဖရိတ်မျိုးလည်းကျွန်တော်တို့ဒီပလတ်စတစ်ဖရိတ်ကိုပဲအသုံးပြုပေးထားမှာဖြစ်တယ်သူရဲ့စကရင်ဆိုင်ကစစ်ပွိုင်း9 inch ရှိရယ်3MEA ခရနာအမ်အေးဆိုတော့လက်ထက်မှာကန်ရလာတော့ကျွန်တော်တို့ဒီဝိတ်ကတော့ရှိတာပေါ့နော်ဝိတ်ကရှိတယ်လက်ထက်မှာဆိုရင်လုံးဝအကြီးနဲ့တော်တော်လေးကိုမိုက်တယ်သူရဲ့ဒီဘက်နေမှာဆိုရင်ကျ
ကျွန်တော်ရေနိုင်ဒီယာဖရိတ်ထားမလားစစ်စတီးရပဲထားမလားဒါမှမဟုတ်အော်တိုဘော့နော်နိုင်ဒီယာနဲ့စစ်စတီးရပဲအော်တိုပြောင်းပြီးတယ်ရွေးချက်စရာတော့ခုပါမှာဖြစ်တယ်။ကျွန်တော်သူရဲ့ဒီဆက်ဖီကင်မရာကကျွန်တော်တို့ရဲ့ဒီအလယ်မှာရှိနေတယ်ဘောနော်တကယ်လို့ဒါကျွန်တော်သူရဲ့ဒီဆက်ဖီကင်မရာပေါ်လေးကဒီနားလောက်မှာထားမယ်ဆိုရင်တော့တော်တော်လေးမိုက်မယ်လို့ကျွန်တော်ထင်တယ်။ဒီလိုအလင်းကြည့်တ
ါတယ်သူရဲ့ main camera တော့50 megapixel နဲ့ channel နှလုံးကတော့ကျွန်တော်တို့2 megapixel C ကိုအသုံးပြုပေးထားမှာဖြစ်တယ်
ရဲ့ဒီအရှိဘက်မှာဆိုရင်ကျွန်တော်တို့ဒီ selfie camera က8 megapixel ပါဝင်မယ်။သူရဲ့ဒီ fast charger 33 watt လဲပါတယ်ဆိုတော့ဗောနော်အဲဒီ 0% နဲ့ 100% အထိကို battery ampere 3000ပါဝင်တဲ့ဖုန်းကိုအားသွင်းဘယ်လောက်ကြာမလဲဆိုတာကတော့ကျွန်တော်ကတော့လောဆယ်မဆန်းသက်ရသေးတဲ့အတွက်ကတော့ဒီအသေးချာချာတော့မပြောတတ်ဘူးတိုင်းမဲ့ကျွန်တော်ထင်တယ်အချိန်ကတော့2နာရီကျော်3နာရီဝန်းကျင်လောက်တော့ပေးရမယ်လို့တော့ထင်တယ်ဗောနော်ကျွန်တော်ရဲ့ video ကိုကြည့်နေတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်။နောက်တဲ့ video တွေမှာကျွန်တော်တို့ပြန်လဲဆုံတွေ့ပါမယ်။